ပါတယ်ကိုဘွားရဲ့ဝင်လာပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ် I love you now Yeah 1 year anniversary အမှတ်တရတွေအများကြီးရှိကျွန်တော်လိုချင်တဲ့ပုံစံနဲ့သူ့နေထိုင်ပုံလေးထပ်တူကြသည်ဟာတာတွေအများကြီးပြောတတ်ပြီးတခါတလေလဲခက်တီတီစိတ်ကောက်ရင်ခဏလေးပြီးရင်မကြဘူးသူပဲလာပြန်ချော့သည်ရံဖြစ်လိုက်ပြက်ချစ်လိုက်နဲ့ချစ်သူတက်တဲ့နေ့ပြည့်ခဲ့ပြီမိဘတွေတီးပေးထားပြီးအနာဂတ်အတွက်ပလန်တွေအများကြီးရှစ်ဆက်မဲ့နေ့ရများလေသူနဲ့ပဲသူရှောက်ချင်ပြီးတို့စိတ်ကူးတွေကောင်းတဲ့ဖော်ဖို့အတွက်ပတ်စံတွေစုထားသည်ဒီဇင်ဘာ23ရက်နေ့မှာအဖြေရတော့ထားပါခုံးမိတယ်ကျွန်တော်သူ့ကိုစတွေးခဲ့တော့ခက်ချေချေစတိုင်ပြည့်နေတကယ်တမ်းချစ်သူဖြစ်သွားပြန်တော့ကလေးဆန်ဆန်ပေါ်တော့အဲ့လိုပြောလို့ကျွန်တော်ရဲ့ကြောပြင်းမော်လက်ကလေးနဲ့တီးပါလေရောရှစ်လို့စားတာသိနေတာပဲဒါကြောင့်သူစိတ်မကောက်တာကိုဘွားတွေကိုဝင်လာတဲ့အတွက်တကယ်ပဲကျေးဇူးပါဟိုးဝေးကြီးကနေငါစီကိုရောက်လာခဲ့တာမင်းလောက်ကောင်းတဲ့ချစ်သူဆိုတာလဲငါဘဝမှာမရှိတော့ပါကိုရဲ့နာမမြေရှိနေပြီပဲနေရတိုင်းမှာပြောတရားတွေနဲ့ပြေခဲ့ရမနှပ်ဖန်နိုင်မှလို့အဆိုးရအေးချမ်းဆုံးချစ်နေမြတ်တာတွေပါဝေးသွားဖို့တော့ဘလို့မှမဖြစ်နိုင်မှာ Yeah ရှိရတဲ့ကြောင့်လားမသိဘူးဒီဘဝမှာစုံတွေ့ခဲ့ရတယ်သူနဲ့ကျွန်တော်ကြိုက်ချင်းလဲတူတယ်နောက်ပြီးတော့ဇယိုက်ချင်းလဲတူတယ်စနေနဲ့ပုတ်ဖူးသားရဲ့ပေါင်ဖတ်ဖို့နေနဲ့ကြတယ်ကြီးဆုံးသမီးနဲ့ငယ်ဆုံးသားနဲ့လက်ထပ်ဖို့တီးရည်ရွယ်ထားတယ်ယူပြီးရင်တင်းအောင်တင်းနဲ့ထားနိုင်ဖို့အတွက်လုပ်တွေစူးစမ်းရုန်းကန်နေတဲ့ကာလတွေမှာခဏတော့တီးခံပေးပါဝါသနာနဲ့ဝမ်းသာရှာခြင်းမအောင်မြင်ခင်ချိန်လေးများဖြစ်ချင်ဆုံးကနုပညာတဲ့အဆိုတော်ဘဝပါငွေကြီးတွေမလောက်ငားတဲ့အခါတယောက်နဲ့တယောက်ဖေးမကူဘေးကလူတွေတွေးထိုးစကားလဲနားယောင်ဖို့မတွေးခဲ့သူလဲကြချိန်နဲ့တွဲလို့ထူငါဘေးနားမှာမျက်ရှိတဲ့လူတန်ဖိုးထားပြီးချစ်နေပါမယ်ဘယ်တော့မှမဝေးရဘူးအသက်တွေကြီးဦးရတခုတဲ့အိမ်လေးဆောက်ဖို့စိတ်ကူးထားတယ်အိမ်ရှိမှာပန်းပေလေးတွေရဲ့စိတ်ကလေးတွေဝေးမြူထားခြင်းနဲ့ညဘက်ဆိုဂီတာတီးပြီးငါမင်းကိုစီးဆိုပြမယ်ဖွာကြီးရဲ့မင်းသားထောင်ရင်နဲ့ငယ်ဘဝကိုလွမ်းနေမလားကွယ်ကိုရဲ့နာမမျက်ရှိနေပြီတိုင်းမှာပြောတရားတွေနဲ့ပြေခဲ့ရမနှပ်ဖန်